တ်ပြုံမီတိုက်ရိုက်ထုတ်လွှင့်မှုစီစဉ်ရနေပြန်လဲကြိုးစားပါရှင်အခုဆိုရင်တော့ပရိသတ်တွေနေနဲ့တိုက်ရိုက်ဖုန်းခေါ်ဆိုနိုင်ပြီပဲဖြစ်ပါတယ်နော်ဒီပါဖုန်းနံပါတ်ကတော့3950 999466ဖြစ်ပါတယ်။ဖုန်းဆက်ပြီးတော့ဒါနေ့နံလေးပြောလိုက်ရုံနဲ့ပေါ့နော်။ဒါနံပါတ်နဲ့ပတ်သက်တဲ့ကိုဘာသိချင်တာရှိလဲမင်းမြတ်လို့ရရှိမှာဖြစ်ပါရှင့်။တီဗီသားလေးတို့ထားပေးပါနော်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ဒါလေးကိုတော့ကူညီပေးပါလို့ခဏခါလေးတောင်းဆိုပါတီဗီသားတို့နော်။နောက်ဖုန်းဝင်သွားပြီဆိုလို့ရှိရင်ဒါဖုန်းတန်ကိုနားထောင်ပြီးတော့တေချာလေးပြောပေးဖို့ပေါ့နော်။တီဗီရအတန်ကိုနားထောင်ပါလဲလို့တောင်းဆိုချင်ပါတယ်။ဟယ်လိုဟုတ်ကဲ့ခက်တပြုံမေးစီစဉ်ရပါရှင်။အော်ဒီနေ့ရအန်ဒီတခုမေးချင်လို့ပါ။ဟုတ်ကဲ့မေးပါရှင်။အဲဒီနေ့မင်္ဂလာပါနော်။အန်ဒီဟိုကလေအင်္ဂါသမီးပေါ့နော်။ဟုတ်ကဲ့အင်္ဂါသမီးနော်။အထွန်းဘွားလေ။ဟုတ်ကဲ့။အထွန်းဘွားဟုတ်နာမည်လေးပြောလို့ရမလားရှင်။ရပါတယ်ဆန်းဆန်းအေးပါ။ဆန်းဆန်းအေးနော်။နေဟုတ်ကဲ့။ဟုတ်ကဲ့။ဘာမြန်သိချင်သေးလဲရှင်။ဟောအဲ့ဒါလေးအဲ့နာမည်နဲ့အကျိုးပေးမပေးအဲ့ဒါလေးသိချင်လို့ပါ။อ๋อโอเคบะยาเสร็จตาแล้วไม่ติดอยู่ชิยังงงว่าตะนี้หัวนี้ซีวายไปลงอ่ะมั้ยอะนี่แหละไม่ไปเนาะโอเคซีวายเนาะโอเคบ่าไม่ไปบ่ามั้ยเนาะเสียเอาอะคูเว้ยเจื้อบ่าเนาะโอเคเจื้อตุ๊จมาရှင်โอเคซันซันเอ๋เด้ตั๋วนำเมยซันซันเอ๋บ่อิงกาตะมีอถ้องบัวบ่าเด้ตั๋วบ่าซีวายเอ๋ลงกันมั้ยตุ๊นำเมยอโจไปมั้ยไปบ่เนาะอ๋อโอเคๆเนาะဆန်းဆန်းရင်းဆိုတဲ့နံပါတ်ကခုနပြောလို့ support နဲ့တွဲပြီးမှဲ့ထားတာပေါ့ဟုတ်เนาะ support နဲ့မှဲ့ပြီးထားတာတွဲထားတဲ့ကောင်းပါတယ်เนาะသူကဆန်းဆိုတာကတော့ဟိုကစအလုံးပါပေါ့เนาะစအလုံးကတော့ပါသူကပြောမယ်ဆိုပါပါဂျိုလို့ခေါ်လို့ရတယ်เนาะတနင်းကနေရာလဲဆန်းဆန်း A ဆိုတာလဲဟိုကတနင်းကနေချိုသူကပါပါနဲ့ပေါင်းထားတဲ့အတွက်သူအနေနဲ့လုပ်တွေလုပ်တိုင်းမယ်ဆိုလို့ရှိရင်လှုပ်ရှားပြီးတော့လုပ်ရတဲ့လုပ်ငန်းမျိုးတွေเนาะအိမ်မှာထိုင်ရတဲ့လုပ်ငန်းမျိုးတွေတဲ့အပြင်မှာသွားလာပြီးလှုပ်ရှားတဲ့လုပ်ငန်းမျိုးတွေနော်အဲ့လိုမျိုးလှုပ်လှုပ်ရှားလှုပ်ရတဲ့လုပ်ငန်းမျိုးတွေလူနဲ့များဆက်ဆွဲပြီးတော့လုပ်ရတဲ့လုပ်ငန်းမျိုးတွေအဲ့လိုမျိုးလုပ်ငန်းမျိုးတွေလုပ်တယ်ဆိုလို့ရှင်တော့ကောင်းပါတယ်လို့နော်သူအနေနဲ့ဒီထက်မကအောင်မြင်အောင်ဆိုလို့ရှင်ခုနပြောလို့ support နဲ့ပဲရှိသေးတယ်သူကအဲ့တော့ပြင် support ရယ်အညွန်လေးရယ်လို့သေးတယ်အဲ့တော့သူအိမ်မှာဖះမှာပဲဖြစ်ဖြစ်ဒါမှမဟုတ်ဖះရောက်တိုင်းမှာပဲဖြစ်ဖြစ်နော်ပြင် support ဖြစ်တဲ့စနေနံဒန်းညွန်လေးရယ်နော်ပြီးတဲ့ခါကျတော့အညွန်ဖြစ်တဲ့ဟုတ်ထူးနံရွက်လှလေးရေဟုတ်ဟုတ်เนาะအားလေးကိုမကြာခဏလှူပေးပါလို့เนาะအားလားဆိုလို့ရှိရင်သူ့ရဲ့စမ်းလေးပြည့်သွားတာပေါ့เนาะအားလေးပြည့်တော့ပါလိမ့်မယ်เนาะဟုတ်ကဲ့နောက်ထပ် phone call ရေလက်ခံနေပါရဲ့ရှင်ဟုတ်ကဲ့ပါခုနအဆင်ပြေရေเนาะ TV တန်တိုးထားရေเนาะ TV တန်လေးရေတိုးထားဟုတ်ကဲ့ခက်တပြုံမေးစီစဉ်ရပါရှင် Hello ခက်တပြုံမေးမမင်္ဂလာပါရှင်ဟုတ်ကဲ့ပါရှင်ပြောပါရှင်ဩကျမမေးချင်လို့ပါဟုတ်ကဲ့မေးပါဟုတ်ပါမယ်။ဝိုင်းဝိုင်းညီမလေးပြောပါ။ဟုတ်ဝိုင်းဝိုင်းနောက်ပြီး17လပိုင်းအာ18ရက်နေ့အဲ17လပိုင်း18ရက်နေ့အင်းညီမလေးဗာနေ့သမီးလေ။ဟုတ်ဗုဒ္ဓဟူးသမီးလား။ဗုဒ္ဓဟူးသမီးနာမည်ကဝိုင်းဝိုင်းနော်။ဟုတ်ကဲ့မိုင်။အော်ဗုဒ္ဓဟူးသမီးနာမည်ကဝိုင်းဝိုင်း။ဟုတ်ညီမလေးအာနာမည်နဲ့ပတ်သက်ပြီးအကျိုးမပေးဘောနော်။ဗာတိချင်းလေးလည်းမသိဘူးရှင်။ဟုတ်ပညာရေးပြချင်ပညာရေးနော်။ညီမလေးဘယ်ရက်ဆက်တာလဲရန်ကုန်ရပါမှာရန်ကုန်ရပဲเนาะအဲကျေးဇူးပါเนาะဆရာကိုမေးပေးပါမယ်เนาะโอเคဟုတ်ကဲ့ကျေးဇူးပါမှာဒီလာပဲဖုန်းတန်လေးရမယ်เนาะကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အဲညီမလေးဆက်တာပါသူရန်ကုန်ရပါပဲနာမည်ကဝိုင်ဝိုင်းねအဲသူက17ရက်18အဲ17လပိုင်း18ရက်နေ့မွေးတာပါเนาะဗုဒ္ဓဟူးသမီးပါသူပညာရေးလေးနဲ့ပတ်သက်ပြီးသိချင်တာပညာရေးနဲ့ပတ်သက်ပြီးသိချင်တာပါเนาะဝိုင်ဝိုင်းဆိုတဲ့နာမည်ကတော့သူဗုဒ္ဓဟူးသမီးကိုသူကနှလုံးထပ်ပြီးပေးထားတာပေါ့နော်နှလုံးထပ်ပြီးပေးထားတဲ့အတွက်သူ့အနေနဲ့မဟာဗုဒ္ဓကကောင်းတဲ့နေရာမှာဆိုလို့ရှင်တော့ဒီနာမည်လေးကကောင်းတယ်ခုနပြောလို့ဟိုအထွန်းမှာရှိမယ်ရာသားမှာရှိမယ်တိုက်မှာရှိမယ်အဓိပတိမှာရှိမယ်ဆိုလို့ရှင်တော့သူ့နာမည်လေးကကောင်းပါတယ်ဒါဆိုသူ့မွေးကြတဲ့ကေမပါဘူးလေတော့ပါတဲ့ခါကျတော့အဲ့ဒါလေးကတီးလို့မရဘူးတွက်လို့မရဘူးပေါ့နော်အဲ့တော့အဲ့လိုမျိုးဆိုလို့ရှင်ကောင်းပါတယ်လို့ပညာရေးအနေနဲ့ဆိုလို့ရှင်လည်းသူ့အနေနဲ့ကနော်အောင်မြင်မှုတွေရရှိလိမ့်မယ်ဒါပေမဲ့ဆောင်ပွဲဖြေခံဒီမှာအများနဲ့ဂရုစိုက်ပေးပါဘာလို့လဲဆိုတော့ตุ่นน่ะแม้နှလုံးထက်နေတာဖြစ်တဲ့အတွက်ဘာဘယ်လို့လို့နှစ်ခါလောက်ရတာလေးကြုံရတတ်တယ်เนาะအဲ့လိုမျိုးတစ်ခုခုကိုလုံးမယ်ဆိုလို့ရှင်နှစ်ခါကြိုးစားရတယ်နှစ်ခါလောက်ရတာလေးအဲ့လိုမျိုးတွေကြုံတွေ့ရတဲ့အတွက်ဆောင်းဝဲဖြေမဲ့ကာလာလေးမှာဈာမိုင်နဲ့ပတ်သက်တာပဲဖြစ်ဖြစ်เนาะပြီးတော့အဲ့စာချက်တဲ့အခါမှာသေချာစနစ်တကျကြက်ပို့အတွက်ဂရုစိုက်ပါလို့အဲ့ဒါဆိုလို့ရှင်အောင်ဝင်မှုတွေရရှိမှာပါလို့เนาะဟုတ်ပါရှင်အေးနောက်ထပ်ဖုန်းကောလေးเนาะဟုတ်တယ်ဒီလိုမြန်မြန်လေးဖုန်းဆက်ပြီးတော့မြန်မေးအဲ့လိုရှင်းရှင်းလင်းလင်းကြားရရှင်ပြန်ဖြေရလဲအဆင်ပြေပါလားရှင်ဟယ်လိုဟုတ်ကဲ့ခက်တပြုံမေးစီစဉ်ရပါရှင်
Hello, tenengun ini demi yaza bawa. Oh, okay, tenengun ini demi yaza bawa, no? Nama apa lu call sih? Nama apa isu sih ma? Yaza bawa, isu sih. Oh, okay, panjang di sini le sih? Oh, belum lengan juga ne cobi le. Nama apa aku dah kau masa di sini ma? Oh, okay, biasa dah le mesti sih. Oh, tanya apa sih? Tanya, no? Jitu ba, aku be mili ba meno. Okay.ini yang sini dia phone dan ni ya cinta cemar eh isi sini ni nama dia apa no dah tanya kau ni tapi apa jasa apa dah siapa yang dapat tapi apa no belum lengan ni aju pun naik lepo okay no isi sini soalnya kerja lo pun ada tu tanya iya lo tanya kau ni apa no tanya kau ni ni bila kau isi sini apa isi sini tuan tuan halung tuan mah di bawah no isi sini soalnya kerja bodoh pun naik lepo no no tanya kau ni ni bodoh ni tu tuan mian macam ada kita tuan tanya kau ni apa apa tu bodoh aro ก็ต่อมาจูบป่ะป้าป้าเนี่ยต่อมาจูบเลยมามาตัวป้าป้าอู้ส่องเนี่ยจูบผิดเลยเนาะป้าป้าอู้ส่องน่ะผิดแต่ด้วยตัวอะไรคุณน่ะบอกรู้ดูได้ไก่เนี่ยเนี่ยอะไรมาเนาะตัวอะไรเอซีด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 ีรู้อะไรไหมทำไมเนี่ยกูเดียวแท้ตัวกูเดียวแท้สงสารพี่เราได้โรงงานมือดีแท้สารู้เชียงตัวนี้อะไรเนี่ยมีอะไรเนี่ยดูกูวางมือเดียวรู้อะไรโรงงานมือดีอาจจะเป็นพ่อเนี่ยกูวางมือเดียวรู้อะไรโรงงานมือดีไอ้เรื่องมือเนี่ยมากูว่านี่บอก อู้สั่งมีเรื่องอะไรลงงานมีเรื่องสโลชิ่งปุ๊บวิโรจูบีบาร์เลยจูบีไหมเนาะโอเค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 โอ
ตรงนั้นน่ะถ้าตรงนั้นมีล่ะว่าไอ้นัมเบอร์นี้ตั้งแล้วมันกลางมาพี่จริงๆตรงเซตเนี่ยตรงละ2000 ตรงเนาะฮัลโหลโอเคอันนี้ตะมี้ပြောได้สักคราวเว้ยหน้าถามไปบาฮัลโหลโอเคๆตะมี้หน้าถามตรงเนาะอันนี้เอ้หน้าถามเลยล่ะฮะทีวีตันเลยหน้าถามหน้าถามตรงหน้าถามตรงเนาะอ๋อโอเคบาเออสมมุติว่าแม่เนาะดีนัมเบอร์นี้เนี่ยปะตัดไปแล้วเอ้ยบาฮัลโหลอันนี้เบอร์สตาร์แล้วไม่ติดอยู่ရှင် ตะเนนล่ะตะมีบามิงลาโรงวายละกะบามิงลาโรงวายละกะเสร็จไปอ่ะโอเคตะมีมีไปบ่มั้ยเนาะโอเคถ้าเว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 ้
ော့เนาะထုံးနဲ့တွဲမှွေတာဖြစ်တယ်ခုနပြောတယ်မွေးနဲ့ထုံးနဲ့တွဲမှွေနီးနဲ့ပေးထားတာဖြစ်ပါတယ်เนาะအဲ့တော့ကောင်းပါတယ်เนาะထုံးထုံးပေါ့ပေါ့လည်းဖြစ်လိုက်ပါပဲเนาะအောင်မြင်မှုတွေလည်းရရှိပါလိမ့်မယ်နောက်ဒီငါးကျွင်းနေရာနည်းနည်းဂရုစိုက်ရမှာတော့เนาะပညာရေးနဲ့ပတ်သက်လို့စောင်းမွဲဖြေတဲ့ကာလတွေမှာကျမ်းမာရေးနဲ့ပတ်သက်ပြီးနည်းနည်းဂရုစိုက်ရပါတယ်ပြည့်ရခါကြပညာရေးနဲ့ပတ်သက်ပြီးတော့သူ့မှာအခက်အခဲတနည်းမဟုတ်တနည်းကြုံရတတ်ပါလေနောက်ဆုံးဆက်ဆက်ခရီးကြောက်ဆက်ဆက်ကြောင်းထားတာအစနော်ကြောင်းထားတဲ့အရွယ်မှာပဲအစသူကအသက်နည်းနည်းလိုနေလို့ဟိုဖြစ်တာတို့ပြီးတဲ့ခါကျလို့ရှင်ကိုလိုချင်တဲ့တောင်းကိုမရတာမျိုးတွေအဲ့လိုမျိုးတွေဖြစ်တတ်တယ်နော်အဲ့လိုမျိုးတွေဖြစ်တတ်တယ်အဲ့လိုနည်းနည်းသေချာဂရုစိုက်ပြီးတော့လုပ်ပေးမယ်ဆိုရင်တော့အောင်မြင်မယ်ထုံးပေါက်မယ်သူတို့ကငါးကျွင်းနေရခုနပြောလို့ပညာရေးနဲ့ပတ်သက်ပြီးတော့အခက်အခဲတော့ကြုံရတတ်တယ်တကယ်ကြိုးစားပြီဆိုလို့ရှင်သူကထိတ်ထုံးစိတ်ဆုံးရောက်တယ်နော်ဟုတ်ကဲ့ကောင်းပါတယ်ဗောနော်ဒါဆိုလို့ရှိရင်ဟုတ်ကဲ့ပါကဲဖုန်းကောလေးလက်ခံလို့ရပါသေးတယ်ဟိုပထမဖုန်းကောလေးတွေလို့အတန်လေးလျှော့ပြီးပြောပြမယ်ဆိုရင်တော့တော်တော်လေးအဆင်ပြေပါတယ်လို့ဟုတ်ကဲ့ခေတ္တပြုံမေးစီစဉ်ရပါရှင်ဟယ်လိုဟယ်လိုဟုတ်ကဲ့ခေတ္တပြုံမေးစီစဉ်ရပါဟောဟုတ်ကဲ့ဒီဘကျွန်တော်ကနာမည်ကျော်စင်ဦးပါကျော်စင်ဦးနော်ဟုတ်ကဲ့ကြော်စင်ဦးဟုတ်ကဲ့ဘာနေတာလဲမသိဘူးရှင်တင်းလာတာပဲတင်းလာတာပဲเนาะတင်းလာတာဟုတ်ကဲ့ဘာများမိစီမလေးလဲရှင်သူများခေါ်လာရောဝါလုံးလို့ခေါ်သူများတွေကဝါလုံးလို့ခေါ်ရယ်เนาะဟုတ်ဟုတ်ကဲ့အများခေါ်နာမည်လေးရောဝါလုံးဟုတ်ကဲ့နောက်ထပ်ဘာများသိချင်လေးလဲရှင်တင်းလာတာ
โอเคป่ะอ่ะตัวนามเลี้ยงเนี่ยปัดตัดพี่แล้วป่ะเนาะอโจไปไม่ไปไม่ไปมาเนาะโอเคกูไปอ่ะตัดตาแล้วไม่ดีใช่ฮัลโหลคอลลิ่งอ่ะคอลลิ่งอ่ะเนาะอ๋อโอเคป่ะไม่ไปมาเนาะโอเคเจซุติมาใช่ก็เลี้ยงสัตว์เลี้ยงสัตว์ป่ะโอเคถ้าจอเซงอูสุดะนามเหรอเนาะตัวนามอ่ะจอเซงตะเน็งลาตาป่ะตู้อะเหมียก็ว่าลงลูกขอเด้โอเคอ่อดีนามเลี้ยงเนี่ยปัดตัดไปอโจไปไม่ไปป่ะโอเคว่าลงลูกขอတော့ไม่ก้าวไม่ก้าวว่าลงอ่ะไม่ก้าวตะเน็งลาตาก็โหเองก้าวิสาไต่ได้ဆိုလို့ရှင်ဆိုရှင်ကျွန်တော်တို့นาไข่เป็ดဆိုတဲ့ဟာဖြစ်တယ်เนาะအဲ့တော့ပြက်ဆိုတဲ့နေရာပေါ့เนาะအဲ့လိုမျိုးစလုံးဖြစ်နေတာပေါ့เนาะအဲပြက်ဆိုတဲ့စလုံးဖြစ်နေတဲ့အတွက်မကောင်းပါဘူးအဲ့တော့ว่าลงนูไม่ขอซินเนี่ยโอเคเนาะไอ้ดีเนี่ยมาตะคู่ပြောခြင်းน่ะไอ้လူမျိုးဟိုอ่ะပေါ့เนาะคลีนมุ้ยล่ะလို့ရှင်လူကြီးတွေอ่ะနေပြီးတော့ไอ้လူမျိုးขอได้จ่ายได้ရှိတယ်บานามาไม่ติดตัวกูกูโหลบิวๆโหลบาเลยเนาะไอ้လူမျိုးชูๆโหลบาโหลไอ้မျိုးတွေขอได้จ่ายได้ရှိတယ်อำมาตู้โหโหตัดจ้วยแน่ปัญญาดิชินๆได้ပြီးတော့คุณน่ะပြောโหลตูเนี่ยอโจไปแม่นามเลยโหไปทาพี่ตาไอ้ไปทาพี่ตาห่าโหไม่ตื่นเจ๋ยเบ้เนี่ยคุณน่ะပြောโหลตู้ด้วยไม่ก้าวเนี่ยนามเลยโหตั้วပြီးတော့เนาะอโจไม่ရှိတဲ့နာမည်ပေါ့အတိတ်ပဲလည်းမရှိဘူးဟိုကဂူဂူတို့ချူချူတို့ဘာလို့ဆိုတာအတိတ်ပဲလည်းမရှိဘူးပေါ့เนาะအဲ့လိုမျိုးဝါလုံးဆိုတာလည်းပြောမှဆိုလို့ရှင်တော့ဝါလုံးကတုံညာနဲ့အတူတူပါပဲเนาะအဲ့လိုမျိုးဆိုတဲ့အခါကျတော့ဟိုမကောင်းပါဘူးလို့အဲ့လိုမျိုးအခေါ်မခံပါနဲ့လို့เนาะအဲ့လိုမျိုးနင်းနှင်းနေရစိုးရများပါတယ်เนาะနင်းနှင်းနေကိုဟိုအခေါ်မခံပါနဲ့လို့เนาะအဲပြီးတဲ့အခါကျတော့ကြော်စင်ဦးဆိုတဲ့နေရာမှာလည်းကြော်ပြီးတော့ဇင်အင်္ဂါလာတာကောင်းပါတယ်နောက်ကျဦးကကျတော့တနင်္ဂနွေပြဖြစ်သွားပါတယ်เนาะအဲ့တော့ပြန်ပြီးတော့ဆင်းသွားသလိုဖြစ်သွားတဲ့အတွက်အဲနာမည်ပါလေနည်းနည်းလေးတော့ညံ့တယ်เนาะကို့အတွက်အကျိုးတရားမှုအားနည်းပါတယ်အဲ့တော့တနင်္ဂလာတာเนาะဟုတ်ကဲ့တနင်္ဂလာတာဖြစ်တဲ့အတွက်သူ့အနေနဲ့ဖျားမှာပေါ့သူရဲ့ငွေးနံတူဖျားပေါ့ငွေးနံတူဖျားတနင်္ဂနွေပါတဲ့ငွေးနံတူဖျားမှာဆိုလို့ရှိရင်တပြေးချောင်းညွန့်ရယ်เนาะပြီးတော့အခါကျတော့ဈေးရှင်းညွန့်ရယ်နောက်ဒန်းဟိုခွန်းညွန့်ရယ်အဲ့ဒါလေးကိုအမြဲလှူဒန်းမိမယ်ဆိုလို့ရှိရင်တော့အောင်မြင်မှုတွေရရှိမှာပါလို့နော်အဲ့ဒါလေးနဲ့ပြန်ပြီးတော့ကိုယ့်ရဲ့နာမည်ကောင်းသောအောင်ပြန်လုပ်လိုက်ပါကြားပါလားအလုံးတော့အခေါ်မခံပါနဲ့ဟုတ်တယ်ဟုတ်ကဲ့ကိုယ့်မကောင်းတဲ့နာမည်တော့လုံးဝခေါ်မခံနဲ့နော်ဟုတ်ကဲ့ဟုတ်ကဲ့ဒီစစ်တမားရဲ့ဆရာဆိုလို့ရှိရင်ဖုန်းခေါ်တာအချိန်ကြည့်ပါဦးနော်ဟုတ်ပါတယ်ကဲဖုန်းခေါ်ဆုံးမှုလေးရတော့ပြည်သွားပါပြီဒါမဲ့စိတ်ချပါပရိသတ်တွေတော့နောက်ထပ်အချိန်လေးရှိပါသေးတယ်ဒါကနောက်ထပ် break မှာပရိသတ်တွေအတွက် Facebook page ကနေတည်ကျင်တဲ့ကြားတာတွေမေးမြန်းလို့ရပါသေးတယ်ရှင်အဲ့ကြောင့်နောက်တစ်ပိုင်းမှာပရိသတ်တွေနဲ့တူပြန်လည်ပြီးတော့မှဆုံတွေ့ကြပါမယ်နော်